non sai giare, ma c'è mentiro na yujende ne ne tu lo so ma ne ti puoi ammettere ဒီဝဲလေးကိုတက်ရောက်ဖြစ်တာတော့ဒါကိုယ့်ရဲ့ဆရာလေးဖြစ်တဲ့ဒါပြုံးရဲ့ဆရာလေးဖြစ်တဲ့ကိုဝိုင်းပြီးတော့အဲကိုဝိုင်းနဲ့လည်းအမြဲတမ်းလက်တွဲပြီးတော့ဒါရိုက်ဖြစ်တဲ့ကားလေးလည်းရှိနေသေးရပေါ့လေကိုဝိုင်းကားလေးဆိုအမြဲရင်ခုံရတယ်လေနော်အဲ့တော့ရင်ခုံစားနဲ့ပဲဒါတက်ရောက်ဖြစ်တာပါလားကြီးဖြစ်တာပါဟုတ်ကိုဝိုင်းရဲ့ဟိုသူတင်ဆက်ပုံနဲ့နော်သူကားလေးဆိုအမြဲတခုထူးကြအမြဲပါတယ်ပြီးတော့ခါကြတော့မသိအောင်ဆောင်နေဆိုလဲဒါအဓိကတော့မမွေးကုန်းနဲ့ပူပွေးနဲ့ဆိုတော့ခါကြတော့မြစ်သူတွေတော့ကြတယ်နော်ဘလို့တွေဘာတွေလောက်ကြရလဲဘလို့အခင်းချင်းနေနဲ့ဘလို့စိုက်ရင်ဖွဲ့စည်းမှာဒီဇလန်နဲ့ဘလို့တွေလက်စားမှုတွေနဲ့ပါသွားမယ်ဆိုတော့အရင်ရင်ခုံးတယ်အာဘလို့ပြောမလဲဟို trailer တော့ကတော့ပေါ့ကိုထင်တာနဲ့တော့သူ unexpected တွေပုံများရပါအဲ့လိုမမျော်လင့်ထားပဲနဲ့ဖြစ်တာလေးပေါ့တချို့အခန်းတွေဆိုတချို့ကာပြီးကြည့်ရအခန်းတွေရှိတယ်ဟုတ်ကောင်းပါတော့ကဲမှာပညာရည်စရာလေးတော်တော်ပါတယ်။ဘာလို့ဆို main ထွေးတိုင်းမှာအလားကိုစီစဉ်ရှိတယ်။ပြီးတော့အပေါ်ရင်အလားဆိုရင်အဓိကပုံစံလေးတော့ကတွေ့ရတယ်။ဒါကျတော့မြင်လာလေးပေါ့။အဓိကစိတ်ထားပေါ့။နှလုံးသားလားကအရေးကြီးဆုံးဆိုတာ number 1ဆိုတာလေးကိုဒါမြင်အောင်ပြောပြပါမယ်။ဟုတ်လားလေးမြင်ပါ။ဘလို့ရတာမျိုးခံစားရတယ်ဆိုတော့ तू ကအစအလယ်နဲ့အဆုံးနဲ့ရတာမတူဘူးပေါ့နော်။မတူဘူးဆိုတော့အင်းစီဆိုလို့ရှိရင်အစပိုင်းမှာကျတော့ကိုကဟိုဘလောက်ပဲတော့တရားပေါ့နော်တခုပိုင်ဆိုင်ထားတာခုမှဖိတ်တဲ့တန်းမရှိဘူးဆိုလို့ရှင်လည်းအလကားပဲဆိုရတာပေါ့လေဆိုတော့ lesson လေးတစ်ခုရရတယ်အနောက်ဆုံးအဆုံးလက်လေးကတော့ပို့ပြီးတော့ဟိုပါပေါ့အနှစ်သာရရှိတာပေါ့ပြီးတော့ပို့ပြီးတော့ဟိုလူတွေကိုစဉ်းစားသွားစီရတော့အင်စီကမြင်ပါတယ်အင်စီတော်လည်းအင်စီပေါ်ကြတယ်ဘယ်လိုပြောရမလဲအရင်မိုက်တဲ့အတွက်စနေအောင်လည်းတွေ့ရတဲ့အပြင်ဟိုဒီထင်မှားတဲ့အကွက်တွေလည်းအများကြီးပါတော့မားရုနှစ်ယောက်စီစဉ်ထိုးတဲ့ဘွယ်မှာနေ့ကညေးသားပဲဖြစ်စေချင်ဤနေရလမ်းဆိုင်ကြရဲအရင်ချစ်တော့နိုင်ယူရင်တည်းဒီကောက်ထေးလာကြည့်ရတော့တော့စိတ်ဝင်စားနေအောင်နော်ကိုကိုပိုင်းတကယ်ကြည့်ရတဲ့အချိန်မှာအချို့ခံနေဆိုကြောက်ဖို့ကောင်းလို့ပေါ့နော်ကိုလည်းမျက်လုံးမိတ်တိုင်းကိုကြည့်တယ်ဆန္ဒမျိုးကွက်တင်နေဆိုတော့ကြည့်ရတော့တခြားလောကတော့အစိုးတော့မမှန်းနိုင်တော့ရေခုတော့ကောင်းပါရဲ့ဟုတ်အမှန်လည်းတစ်ခုတစ်ခုမှန်းနေရပါဘာမှမဖြစ်လာဘူးကိုကထူးဆန်းတဲ့ကားလေးကပါနော်ဟုတ်အာရတာတစ်ခုတော့ပေးတယ်ပိတ်သက်တွေရောဇလန်းတော့ဟိုမပြောတော့ဘူးပေါ့နော်အာဒါကြည့်ဖို့ပဲအလိုမျှော်လင့်ပါတယ်အရင်နဲ့ကောက်ပါတယ်လက်သားမျိုးစုံတော့ခံစားပဲလန်လည်းလန်ပါတော့အဲအရင်ကြိုက်တယ်မကွေးရောမမိုးရောအရင်ကြိုက်တယ်ပေါ့မိမလေးရောအလှချင်းစီချင်းဖွဲ့ပွဲပေါ့နော်အရင်နဲ့ကောက်တယ်ပြောတာပညာပေးကလည်းဖြစ်တဲ့အတွက်အဲဒါပေါ့နော်အကုန်လုံးကြည့်လို့ရှင်လေဒါပညာရက်မလို့ဖွင့်လိုက်ပါဘာလို့လဲကြည့်ရင်လည်းအဲရက်သားလေးအများကြီးခံပါဟုတ်ကဲ့တကားလုံးကိုပြေးမသွားပဲနဲ့ဘာဖြစ်မှလဲဘာဖြစ်မှလဲအော်ဒီလိုဖြစ်သွားတာလားဆိုပြီးတော့လေအဲ့လိုမျိုးအရန်ကောင်းတဲ့ကားတစ်ခါကိုကြည့်ရတဲ့ဟိုဖိတ်ပေးတဲ့ကိုဝိုင်းကလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ပါတော့တဘာဝအလှတရားဆိုတာဒါတကယ်ကိုအလှစစ်ဆိုတဲ့နေရာလေးပေါ့ဗျာပညာပေးတွေလည်းအများကြီးပါတယ်ခုခင်မှာဆိုလို့ရှိရင်တကယ်အလှစစ်ကဘာလဲဆိုတာလေးကိုကျွန်တော်တို့သိရှိလိုက်ရတဲ့အတွက်ကြောင့်ပေါ့နော်အဲ့လိုဟိုဒါပါတော့မြေတောင်လူလေးဆက်ချင်နေတာအစားဆက်ချင်တော့အတူဆိုရဲရရဘာမှမလုပ်ချင်တော့ပေါ့နော်အဲ့လိုမျိုးလေးဖြစ်သွားပါဟုတ်ဒီကားလေးကြတော့ဟိုဘာဖြစ်မှန်းဆိုတာကိုဟိုတွေးဆလို့မရဘူးဗောနော်ဆိုတော့ဟိုအချိန်ပြည့်ဟိုစိတ်ဝင်စားဖို့ကောင်းနေတာဗောနော်ဒီဇလန်းလေးကကောင်းပါတယ်ပြန်ရောက်နေပြီတဲ့ပြောင်းလဲသွားပြီရေမောပထမဆုံးပြောချင်တာကတော့ဆက်သွယ်ရတာစီနီယာအမတွေပေါ့နော်အိုက်တင်အရန်ကောင်းပါတယ်အကူလေးလည်းအရန်ကောင်းပါတယ်အဲနောက်တစ်ခုကကျတော့တချို့ခံလေးတွေဆိုရင်အလိုဖြက်ခနဲ့ဖြက်ခနဲ့လေးတွေမှာထိတ်လန့်ရမယ့်ဟာလေးတွေလည်းတွေ့ရတယ်ပေါ့နော်အဲ့ဒါလေးကြာရင်ဝါးခနဲ့ဟောင်းခနဲ့တော့អော်ကြတယ်ဟုတ်မှတ်ပြောအာဒီဇလန်ကို trailer ပြရတယ်ရောကြည့်ရတယ်ရောပေါ့နော်အရန်ကြည့်ကြတာဒါပေမဲ့ရောက်တော့မှမထင်မှတ်ထားရယ်ပေါ့နော်ဇလန်ဇက်ကွက်တွေအများကြီးပဲတွေ့ရတယ်ပေါ့အာ driver wine ရဲ့ပေါ့နော်ဒီရိုက်ချက်တင်ပြပုံတွေကတကယ်ကိုအော်မြင်တဲ့အခန်းတော်တော်များများပါပါတယ်ရှင်ပြီးတော့ location တွေဆိုလည်းအရန်လာပါကြပါတယ်ဟုတ်အရန်လာပြောမှဆိုရင် message တွေရရပေါ့နော်ဒီကအာရုပ်လာထက်စိတ်လာအဓိကကြရတယ်နောက်တစ်ခုကကိုထုံးတော့လင်းအောင်တော့လည်းသူ့စိတ်ရုပ်ကိုသူအကောင်းဆုံးပြုတ်ဆောင်လာတယ်မမိုးနဲ့မပွင့်နဲ့ကလည်းတော်ပြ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 န်ပြုတ်ဆောင်လာတယ်နောက်တစ်ခုကspecial makeup တွေလည်းတော်တော်မိုက်တယ်ပေါ့နော်ကြည့်ရတာရတာရှိရယ်ဒါဟိုသဘောကြတယ်ကိုင်းရိုက်နေကြကားရဲ့ထဲတာထူကြရပါဘာအလှတရားရဲ့အမှန်တရားကဘာလဲဆိုရဟာပေါ့เนาะမချစ်မိဘူးဒါပေမဲ့အဲ့ဟာကိုအဓိကပြသွားတဲ့အတွက်ကြောင့်မို့လဲအာတော်တော်လေးသဘောကျပါတယ်ငါလိပ်ပြငါတန့်နာနာရီမာတာတွေတွင်းနေပုံလို့
တက်သုံးစီရတက်သုံးစီ